ပရိသတ်များအားလုံးပဲမင်္ဂလာပါလက်ထဲရန်ကုန်မီဒီယာဂရုကနေကြိုဆိုပါရစေကျွန်တော်ဒီကနေ့တင်ဆက်ပေးမှာကတော့ Quality Publishing House ရဲ့မူပိုင်ဖြစ်တဲ့ပကြီကံကောင်ဇန်ညွန်းအောင်သိန်းခိုင်ဇလန်တက္ကသိုလ်ရှင်သီရိရဲ့တကိုးထက်မြက်အစွမ်းထက်သည့်ရဟန္တာကိုရင်ငယ်များအကြောင်းပဲဖြစ်ပါတယ်မိကဘောတာကိုရင်ငယ်အသက်9နှစ်အရွယ်မှာပင်ရဟန္တာဖြစ်ခဲ့သောငါကတမင်ဘဝမှာလာခဲ့သူဖြစ်ကြောင်းလူအများနဲ့တကွငါ၏ဦးရီတော်အဘိယမထေကြီးပင်မသိခဲ့ပါကြေတတိယဆံပင်ဖြစ်လင်ကစားဗုဒ္ဓဟောကြားတော်မူသည့်တရားတော်များကိုနာကြားရသည့်အကျိုးအားကြောင့်ငါသည်ရုတ်တရက်သေဆုံးရသောအခါလူဘဝကိုရရှိလာခဲ့ကငငယ်ရွယ်ရွယ်နှစ်ပင်ယဟန္တာတစ်ပါးဖြစ်ခဲ့ရပုံကိုလူအများအတူယူမှတ်သားတရားရစေခြင်းကပြောပြလိုပါသည်တကယ်တော့ငါ၏အဖြစ်ဒီကတရားခင်တွင်တမင်ငယ်ငါနေထိုင်တဲ့တောအုပ်ကြီးနဲ့ဆက်ဆက်နေတဲ့နေရာမှာအဘိယအမည်ရှိမထေကြီးတည်င်းသုံးတဲ့အௌဒလောဒကကျောင်းဟာအေချမ်းသာယာစိတ်ငြိမ်စွာနဲ့ရှိနေတဲ့သူတော်စင်တို့မှု့လျော်ဖို့ရာသိမ့်မြက်လှတဲ့ကျောင်းတစ်ကျောင်းပါပဲဥယျံပန်းမှန်ရေကန်တရာဈေးဒီများလည်းရှိနေတဲ့အတွက်စိတ်ကြည်နူးပွင်နဲ့တင်းနေနေတဲ့ရှိနေခဲ့တာလဲအမှန်ပါပဲအဲ့ဒီကျောင်းမှာတည်င်းသုံးနေတဲ့အဘိယမထေကြီးဟာနနဲ့အာယုံတက်ချိန်တို့ရောက်တိုင်းကျောင်းသင်ငန်းနဲ့တောအုပ်ပဝင်းကျင်မှာရှိတဲ့ကျောင်းဆောင်နဲ့ဒေါဆောင်နဲ့များကိုတရားနာဖို့ရန်ကြွေးကြော်တော်မူလေးရှိတာငါနေ့စဉ်ကြားနေစမြဲပါနေအယုံတက်တာနဲ့မထေမြတ်ရဲ့တရားရွတ်ဖတ်တရစေတန်ဟာစိတ်ငြိမ်တဲ့ကာလမှာအလွန်သာယာနာပြောပွဲရှိလာတာမို့ကြားကြားသမျှအတိမရှိတဲ့ငါတို့တိရစ္ဆာန်များတော်မှရက်တန်ပြီးတရားတန်တာကိုနားဆင်ကြစမြဲပါဟင်းဟင်းငါတော့ဒီမထေရဲ့တရားတန်ကိုအမိပြုပြီးပွားပေါတော့ဒိုးနေပြီငါကတရားမရှိပေမဲ့တရားသိတယ်လို့နဲ့တရားလာနာနေကြတဲ့တိရစ္ဆာန်တွေတွေ့ရတာငါလိုမုတ်ဆိုးတယောက်အတွက်ပင်ပင်ပန်းပန်းမရှာဖွေရပဲယန္တနာဘုံမောဖင်ခုထိုင်မိတဲ့လူလိုသားကောင်တွေဖမ်းနိုင်တော့မှာပေါ့လေတနေ့မှာတော့ငါဟာအယုံတက်မှကြားရတဲ့မထေမြတ်ကြီးရဲ့တရားတန်ကြောင့်လေကိုဆက်ပြီးလက်ရာခြေကိုမြေသို့မချပဲနားနှက်ဖက်ကိုဆွင့်ကတရားတန်ကိုနားဆိုင်ထောင်နေမိတယ်အရိဘယ်ဘာမှမသိပေမဲ့ငါရင်ထဲမှာငြိမ်းချမ်းအေးမြမှုတွေနဲ့အတူပဝင်းကျင်ကိုတောင်မေ့နေမိတာအမှန်ပါအဲ့ဒီအချိန်မှာပဲငါနှလုံးသားကိုခြုံထက်တဲ့အရာတစ်ခုထိုးပေါက်ဝင်သွားတဲ့အတွက်ငါနာကျင်မှုဝေဒနာတစ်ခုကိုခံစားရပြီးဘုံကနေပြစ်လဲကျသွားတယ်ငါလဲကျသွားတာလည်းမြင်ရောငါအဖော်တွေလည်းလန့်ဖြတ်ပြီးထွက်ပြေးကြပါတော့တယ်အလိုငါကိုမျှမှန်သွားပြီငါသိရတော့မှာပါလားတရားမရှိတရားမသိတဲ့မုတ်ဆိုးမိုက်တူရဲ့အကျဉ်းသာတရားကင်းမဲ့မှုကြောင့်ငါသိရတော့မယ်ဒီတော့ငါကောင်းသောသိခြင်းနဲ့သိရအောင်ငါရင်ထဲမှာအတိတ်တစ်ခုဝင်လာပြီးငါရဲ့ဝင်သက်ထွက်သက်မချုပ်ငြိမ်းမိအချိန်လေးမှာပဲငါဟာတရားတန်ကိုအာယုံစူးစိုက်နားထောင်ကြည်ညိုနေလိုက်မိတော့တယ်တရားတန်အဆုံးမှာတော့ငါရဲ့ဝိညာဉ်ဟာခန္ဓာကိုယ်ကနေစွန့်ခွာသွားပါတော့တယ်ဒါပေမဲ့ငါဟာကောင်းမြတ်သောတည်ဆုံးခြင်းနဲ့ငြိမ်းချမ်းချမ်းတည်ဆုံးသွားခဲ့ရတာတော့အမှန်ပါပဲလေ။နောက်ထပ်အစ်စ်တင်မယ်။ပုံမြင်ရုပ်ပြအတန်ထွက်တရုတ်ဖော်ဇာတ်လမ်းများ Oreo ပုံများနားဆင်နိုင်ရန်အတွက်ကျွန်တော်တို့ရဲ့ Little Yangon Media Group Channel လေးကို Subscribe လုပ်ထားပေးကြပါအောင်လို့ထပ်မံတောင်းဆိုချင်ပါတယ်။